โอเคအဲ့ဒါဆိုရင်ဒီနေ့ပါစမှာလဲဆိုလို့ရှိရင်သင်္ကန်းစာနဲ့ပေါ့နော်သင်္ကန်းစာ HSK 2 level 2ပဲစမှာပေါ့ဆိုတော့သူ့ထုံးစံနိုင်မယ်သူ့ရဲ့မှာဟောခေါင်းစဉ်တွေတွားကြည့်နော် level 1ကခေါင်းစဉ်ကပါလဲဆိုလို့ရှိရင်ねကျိုရဲ့ချွေဘေးစင်းလူရှင်ကျွေဟောင်းလဲပြောချင်တာဟုတ်လားလူရောကျွေဟောင်းလို့ပြောချင်တာဟုတ်နော်ကျိုရဲ့ဆိုတာကိုလာပိုင်းကိုပြောတာချွေဘေးကျင်းဆိုတာဘေးကျင်းကိုသွားမှာလူရောဆိုတာအတော့အပျော်ခီးသွားတာမျိုးကိုပြောချင်တာနော်ကျွေဟောင်းဆိုတာအကောင်းဆုံးပဲလေဟုတ်ဘူးနော်ကျွေးရဆိုတော့စက်တင်ဘာလကဆိုလို့ရှိရင်တဲ့ကိုလာပိုင်းကဆိုလို့ရှိရင်ချွေဘေးကျင်းလူရောကျွေဟောင်းဘေကျင်းကိုသွားလို့အကောင်းဆုံးအချိန်ပါပဲလို့ပြောချင်တာနော်ဒါကအကောင်းဆုံးနဲ့ပတ်သက်ပြီးပြောတာပေါ့အဲ့တော့နံပါတ်1ထုံးစံတိုင်းပဲ fruition လုပ်ကြည့်ရအောင်နော် HSK 1နည်းနည်းပြန်လုပ်ထားပြီဆိုတော့နံပါတ်1ပေါ့နော်ပုံလေးတွေနဲ့ကေရှမြန်သက်စီးပြီးရွှန်သက်တွေးရင်သက်ထူပြန့်ဆိုတော့ပုံလေးတွေနဲ့စာလေးတွေကိုသူက match လုပ်ခိုင်းတာပေါ့နော်အဲ့တော့နံပါတ်1ကပါလဲမောင်းဘူးစမောင်းစ A တောင်က A လေးနော်တက်ကိုอ๋อติกาลุยโยลุยโยลุยโยสว่าเป็นอาชีพมั้ยดีดีด้วยนัมเบอร์2ยื่นตองยื่นตองมาบาละอีอีอากะซาแมนเนติซันนัมเบอร์3ก็ยออาซีซียันจิงสว่าเมียลงก็บอกอ่ะติสิ4ก็จูชงบีบีจูชงสว่าฟอร์ดบอลก็บอกอ่ะแมนเนติโวยีซึที่ F นั่นก็เลยทายกูပြောတာทายกုံပေါ့เนาะတနည်းအားဖြင့်တီလျို့တီလျို့ပါပါလေမောင်း A မောင်းဆိုတော့ A ပေါ့เนาะအဲ့ဒါဆိုလို့ရှိရင် level 2ကတော့နည်းနည်း easy going ဖြစ်တယ်ဒီမှာဟာလား okay အဲ့ဒါဆိုလို့ရှိရင်ねခန့်ရှာမြတ်ထူပြအောက်မှာရှိတဲ့ပုံတွေကိုတဲ့ပြောဟိုပါလေကြည်ပါတဲ့ရှော့ရှော့ပြောကြည့်ကြည်ပါတဲ့ line ပေကျင်းလူရောကျွေးဟောင်းတဲ့ရှူကျန်းအမဘေကျင်းကိုသွားပြီးတော့မှလဲဟိုပါပေါ့နော်သွားရောက်လဲပတ်ဖို့အကောင်းဆုံးတော့အချိန်နေနဲ့နေရာနေနဲ့ကိုသူကပုံနေနဲ့လာနေနဲ့တွဲပြီးပြောထားတယ်လို့ပြောချင်တာဟုတ်နော်ဆိုင်းရွက်ဟုတ်နော်ဆိုင်းရွက်ဆိုရင်ဘယ်လိုသွားရအောင်ပါကြီးလဲဆမ်မာဘယ်လစ်ဟုတ်နော် maybe ဆမ်မာဘယ်လစ်ဖြစ်နိုင်လားတောင်တန်းကြီးရောမပါဘူးလားဆမ်မာဘယ်လစ်ပြီးမှတောင်တန်းကြီးရှိလားမရှိဘူးရေကန်ကြီးလည်းရှိတယ်နော်ရေကန်ကြီးလည်းရှိတယ်တကယ်တော့လပိုင်းကပဲဟိုမက်စလာကစားရဒီမှာဘေကျင်းမှာပဲဥရုနဲ့သွားကြိုက်တယ်နွေနွေရသည်ဘယ်ဘယ်သွားရင်ကောင်းလဲနွေရသည်ကဘေကျင်းရဲ့နွေရသည်ကအရန်ပူလားပုံမဲ့ထင်တာဘေးကျင်းကနေရသည်မနေဘူးဩအိမ်မဲ့ပြန်တာ Okay okay ကြထားပါတော့မသိလဲကိစ္စမရှိဘူးနော်အဓိကကတော့ဘေးကျင်းမှာရှိတဲ့နေရာတွေနဲ့သူကပုံတွေလည်းတွဲပေးထားတာအဲ့တော့လျှို့ရွယ်ဂျုံဆိုရင်ကရောဂျုံပုံကတော့တိတာပါတယ်ဘာနေရာကြီးလဲဟိုပါလဲဟိုနန်းတော့နမယောင် Forbidden City Forbidden City ကုကုံနန်းတော့ပြောနော်ချမ်းမန်တနည်းအားဖြင့်ဒါချမ်းမန်ပုံရတာလေအပြင်မှာเนาะချမ်းမန်ဆိုတာအဲကုကုံနဲ့ဝင်နဲ့ခိပောက်တကားယူချမ်းမန်လို့ပြောတာเนาะဟုတ်အဲဒါချမ်းမန်ဒါတော့သိတာပါเนาะဂျိုရဲ့ဆိုတာစက်တင်ဘာလကိုပြောတာကိုလာပိုင်းကိုလာပိုင်းကဘယ်နေရာကြီးလဲကိုလာပိုင်းနေရာလည်းမရောက်ခဲ့ဘူးလားမီရှင်ကဟဲ့လားရောက်ခဲ့ဒါမဲ့အဲဒီဒီတောင်တောင်ကြီးကိုမသိဘူးအဲဆိုရင်ရှင်အော့ရဲ့စက်တင်ဘာလရောอะไรไม่ติดนั่นนี่โอเคเนี่ยสั่นแล้วป่ะนะถ่ายไล่တော့ยาไปแล้วโอเคจี้อ่ะเนาะเอามาဖြည့်ပါလိမ့်မယ်โอเคနံပါတ်1ကလူယိုဟုတ်เนาะလဲยีลุยลุยยูโยโยลุยโยลุยโยဆိုတာဘာလဲဆိုလို့ရှင်อ่ะပျော်ခီးသွားတာမျိုးပြောခြင်းน่ะทริคခတ်တာเนาะပျော်ခီးသွားတာကိုပြောခြင်းน่ะ business trip တွေပါတယ်မဟုတ်ဘူးเนาะลุยโยဆိုတာပျော်ခီးသွားတာကိုပြောတာဖြစ်တယ်နံပါတ်2จွယ်သက်จွယ်သက်ဆိုတာကခင်တာပေါ့เนาะခံစားရတယ်ငါခြင်တယ်ဒါမျိုးပြောခြင်းမဝေါ်จွယ်သက်မထင်တာကတော့ဝါကျွယ်သက်ငါခံစားရတာကတော့ဆိုပြီးတော့မဟုတ်ဘူးနော်တိဆန်းကျွေ့ကျွေ့ဆိုတာကအကောင်းဆုံးဟိုမှာကျွေ့ဟောင်းဆိုလို့ရှိရင်အကောင်းဆုံးကျွေ့ဖြောက်လျက်ဆိုရင်အလှဆုံးဒါမျိုးတွေပြောမှာပေါ့နော်ကျွေ့ဖြောက်လျက်ဆိုရင်အလှဆုံးဒါမျိုးတွေပေါ့နော်တိစစ်ဝိရှမောဝိရှမောဆိုတာကဘာဖြစ်လို့လဲလို့ပြောတာ why ပေါ့နော်ဝိရှမောရွှေကြုံဝင်ဘာဖြစ်လို့တရုပ်စာကိုသိယူတာလဲဟုတ်နော်ဝိရှမောရွှေဟန်ယူဘာဖြစ်လို့တရုပ်ဘာသာစကားတရုပ်စကားပြောကိုသိယူနေတာလဲဒါမျိုးတွေပေါ့နော်အ
为什么上课把这样啊比较的一个人来好不能等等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 等为什么上学把比较讲的等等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 然后雷雨雷雨雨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 雨来呗，好不呢？爷爷爷，还是亚美呢？旅游觉得最为什么也亚美呢 ？Hello， 你用亚美啦？好呀哎。啊，有几样？旅游觉得最为什么也？旅游觉得最为什么也？也，阿吉阿拉说的行，阿婆噶可没自信多少几样？那你屋里人你多少行？贝马来solution都个贝马表你来solution考问一个在学校在学校说贝马来招嘛沙丁招嘛你表情在学校说沙丁招嘛表你家了你那边的表你来solution A 那边的表你家了那把你表你来说在家大家考问一等一下这个贝马表你家了所以在学校说沙丁招嘛表你家了我要去北京旅游要去说多阿们路你表了多阿比嘛多阿地不呢？表你啊，表你啊，多阿不表你啊？我要去啊，多阿不地家呢？我要去嘛多阿梅路表啦，嘛多阿地不呢？要干梅梅路，那咱们路要去谁？多阿梅路表啦，好不呢？我要去北京旅游啊，北京我表去多阿梅路。你觉得什么时候去最好？你觉得说明天的嘞？什么时候走？换汤走换奶的对不对？好不呢？什么时候走？好不呢？换汤走换奶的对不对？什么时候去？北京多流行，最好呢，高中片美术没有，你觉得明天的来不？啊，下面呢，北京多也高中片美术没有啥的来，明天的来，明天啥样的来？你觉得好不呢？啊，九月去北京旅游最好，九月说十点半拉不？那乌拉班不？乌拉班啊，去北京旅游，北京我比较喜多那个，最好啊，高中美你觉得呢？为什么？巴比伦嘞？九月份的北京。古老板也北京天气啊不能天气啊吧了亚的乌兔啊亚的乌兔为啥跟你形容表达那亚的乌兔天气天气的亚的乌兔为啥我该表达九月的北京天气古老板也古老板马上北京也亚的乌兔是不行不能说没没 A 不也不如啊也不如不能没不也没没不不说心比的把多路来路高呢前面是的就表现了亚没呢OK， 阿拉说行，也就这样呢。在学校，我要去北京旅游，你觉得什么时候最好啊？什么时候去最好啊？九月去北京旅游最好，为什么？九月的北京天气不冷也不热，可以吗？可以。可以读就开始读吧。在学校。我要去北京旅游，你觉得什么时候去最好？九月去北京旅游最好，为什么？九月的北京天气不冷也不热。不冷也不热，好，还是可以呢？亚云呢？有问题吗？没见哪些的啦？没有。没有啊，那就下一课吧，然后去看一下哪个部段呢？阿罗嘎，运动运动说吧，来第六运动。阿克萨。运动啊，阿克萨，阿克萨比罗迪，那不能比罗亚，那运动说阿克萨，阿克萨比罗迪，阿迪贝迪的那边的比较人呢。运动，好，那哪个库？第七，哪个空啊？踢足球，足球那个 football， 踢个干呐 ，kick， 东方人 believe 呢？踢足球，踢足球说跑龙克萨了，别那跑龙干的。好那咱们就踢啊 ，kick， 你那来当，你 play， 你那来当，亚的呢？踢足球是流行的，包龙个啥？一起是流行的，都在瓜的表情呢，都别打，亚的呢？一起，那所以都拼音帮记啊，因为运动，运动啊，运动出来个阿个啥？
啊，第七啊 ，t i t t z u z u z u c o c o c o t z u c o t z u c o 出来，把龙给咋地？然后第八 ，i q i i i q q q i q 啊 ，i q 出来了，读得过。运动 t z u c o i q 运动 t z u c o i q 嗯，可以读吗？可以。啊，读吧。运动，踢足球，一起。嗯，啊，再读一遍吧，拿着稿看看没。运动，踢足球，一起。一起，好，那就熟悉了。嗯，今天抓住就行。我们去看一下上面的课文，不把报纸抓起啊。啊，报纸把我标出来，熟悉。啊，话题啊，不要跟我们这些搞什么，把来熟悉。看照片啊，看照片说，大部分我记不牢了，不要紧，要给它别差了，不要紧，好不呢？啊，一那边的标你再把标你来记啊。你喜欢什么运动？啊，运动说个阿克萨，好不呢？什么运动说把阿克萨来了，不要紧，好不呢 ？What activity 不？好不呢？啊 ，What sport 不？阿明妈妈，好不呢 ？What exercise？ 不罗列进阿牛股了，不要紧呐。你喜欢什么运动的嘞？你喜欢什么运动？比如阿克萨米，我们在你的里是嘞，在你的吧的嘞。我最喜欢踢足球，我最喜欢嘛，你在什么罗嘞？踢干呀，克萨啦吧嘞吧嘞。足球说暴龙，我最喜欢踢足球，阿罗暴龙干呀啦，我在你的什么嘞？下午年里加入新人，好呢？我们阿如的对，一起去，阿如的话多美嘞，一起去，好不呢？一起做都给他，好不呢？一起去，阿如的话多美，把多了话嘞，踢足球吧，你得加入行，阿如跑路都多敢加呀，啊，八个加呀，我们叫，那好啊，高米嘞，好不呢？嗯，怎么了？好，嗯，我先读一下啊，看照片，你喜欢什么运动？我最喜欢踢足球，下午我们一起去踢足球吧。好啊，嗯，再听一遍，哪个看哪场没？看照片，你喜欢什么运动？我最喜欢踢足球，下午我们一起去踢足球吧。好啊，嗯，可以读吗？可以。嗯，读吧。看照片，你喜欢什么运动？我最喜欢踢足球，下午我们一起去踢足球吧。好啊。嗯，可以，那就啊，然后咱们往后看一下，啊，老师读，老陈，我来记啊，我们这边。OK， 第九，第九个要啊，要啥个？不能嘛，是嘛？来表给要个，慢慢录了表进来。One two， 撇清了。我来读，我老婆在哪洗啊？你我别的，好不呢？要个没么路，说么路路路路路塞不？那多路多塞，哎，过边上他让牛的路行，好吗？我要吃饭，啊，他没啥了没？啊，我要吃饭，我要睡觉，啊，一段没？好不呢？打牛的，好不呢？我要上学，啊，我讲的要了没？我要上课，啊，等的要了没？上课个等的的，上学个讲的那么多呢？嗯 ，OK， 啊，要个没么路不？你个了。这谁？这谁个？新新出来个啊？对不对？好不呢？给对也拼音的拿上机啊！啊，一二幺幺，新新新，怎么呢？一二幺幺，新新新，嗯，怎么呢？八八的，嗯，就要要新，要新，嗯，再读一遍，新，嗯，好，很好。啊，那就去看一下上面的课文，我把报纸都讲了。白马来，这个标准的啊，白马来是说在家里，嗯，在家里说，哎，天马路标准，哎呀，对不对嘛？在家所以呢，哎马呗，喏，在家里说，哎天马，哎呀嘛，哎天马的标准了，喏，啊，前天马不好过，啊，前文天马好过，喏，在家所以先，哎马说前文的来拼一拼没吧？那哪会来拼一拼没？啊，那个一样的呢，在家里说，哎天马呗，下午天马，然后标准。讲呢，我们就拿着这对，要不要？哦，对嘛？那拉嘞，没空理啊。我说要个有没，不要个没有不，要不要说？有嘛拉没有不拉？有嘛没空理，老嘛拉，老个啥呢？没得没得说的起来，老嘛拉没老不拉，好不呢？说要不要个？哪个办的对嘛？办的对嘛？买买个办嘞？会啦。会的，好不呢？要买说会没？不要买说没会不？
အောင်နော်ရဘူးရမိုင်းဆိုဝယ်မလားမဝယ်ဘူးလားလို့မေးတာအောင်နော်ရဘူးရမိုင်းဝယ်မလားဝယ်ဘူးလားဇီကဆိုတော့ရှင်းတဲ့ဇီကဆိုတော့ရှင်းတဲ့ကြီးဆိုတာကဘာပြောလို့ဆိုရင်10ထက်နည်းတဲ့အရေးအတွက်ကိုကြီးနဲ့တုံးတာရမယ်နော်ဇီကဆိုတော့4 5 6လုံးလားပေါ့4 5 10လုံးလားဖြစ်ပြမှာပေါ့နော်10ထက်တော့နည်းရမယ်ရမယ်နော်4 5 6လုံးလားပေါ့နော်ဘာမှလို့ဆိုရင်4 5 6လုံးရှင်းတဲ့ဆိုတော့အစ်စ်ပေါ့နော်ရည်စဆိုတာဘာလဲကြီးဆိုထိုင်ကုန်ချက်ကလည်းထိုင်ကုန်ပြောတာနော်ထိုင်ကုန်ပြောတာရည်စဆိုတော့ထိုင်ကုန်ရှင်းတဲ့ရည်စဆိုတော့အကလထိုင်ဘမို့ရင်ထိုင်ကုန်အစ်စ်ပေါ့နော်ထိုင်ကုန်အစ်စ်ကြီးကော့ဆိုတော့4 5 6လုံးလားလို့ပြောချင်တယ်ရမယ်နော်ကြီးဆိုတာအကြမ်းပြေးပြောတာ10အောက်နေတဲ့အရေးပဲတစ်ခုပြောချင်နော်အနည်းဝါမန်ရဘူးရမိုင်ကြီးကော့ရှင်းတဲ့ရည်စကျွန်တော်တို့ဇပွဲsorry ကလထိုင်အဘမို့ရင်ထိုင်ကုန်အစ်စ်4 5 6လုံးလားဝယ်မလားဝယ်ကြမလားဝယ်ကြမလားမဝယ်ကြဘူးလားပေါ့နော်မိတာတော့ how are ဝယ်ကြမလားလို့မိလိုက်တယ်ဆိုတော့ how are ကောင်းပါပြီအောင်နော်ရှမောရှောချီမိုင်ဘယ်ချိန်သွားဝင်မှာလဲလို့ပြောချင်တာအောင်နော်ဝယ်ကြရင်ကောင်းမလားပေါ့အောင်နော်ရောက်ပြရမိုင်ဝယ်ကြရင်ကောင်းမလားဆိုပုံစံမျိုးမိထားတာအောင်နော်ဟာကောင်းပါပြီရပါတယ်ပေါ့အဆင်ပြေတယ်အောင်နော်ရှမောရှောဆိုတော့ဘယ်ချိန်မှာချီမိုင်သွားပြီးဝယ်ကြမှာလဲလို့ပြောချင်တာအောင်နော်မင်းထျန်ရှောက်ကိုမင်းထျန်ရှောက်ဆိုတော့ဘယ်နှက်ပြန်ညက်နေလို့ပြောချင်တာမင်းထျန်ရှောက်ကိုဘယ်နှက်ပြန်ညက်နေဇမယံဘယ်လိုလဲဘယ်လိုလဲဆိုတော့ how about အောင်နော် tomorrow afternoon ပေါ့အောင်နော်မနေ့ပြန်ညက်နေဆိုရင်ရောဘယ်လိုလဲလို့ပြေးတာရမယ်နော်အာဒီမင်းထျံជីတျံမင်းဝင်လိုက်နီးဆိုတာမင်းကမင်းထျံမနေ့ပြန်မှာជីတျံကဲမနေ့ပြန်ဟုတ်တော့တည်တယ်မနေ့ပြန်ပဲနိုင်လဲလို့ပြေးတာဟုတ်ပြီနော်ជីဆိုတာကဟုတ်ပြီနော်ဟာလေ30ထက်နည်းတဲ့ရေတွက်ကမှာပဲနေတာလို့မနေ့ကခုနကပြောခဲ့တယ်မနော်ជីတျံဆိုလို့ရှိရင်ဟုတ်ပြီနော်ဆိုတော့နိုင်ဒီအများဆုံးရှိတာမှာ17နာရီရှိတာနော်ပြောကြရဲဆိုလို့ရှိရင်ဆိုတော့မင်းထျံជីတျံဆိုတော့7စနေတော့30 7စနေတော့ဘယ်သူမှအလောက်ကြီးတော့နားမကြဘူးเนาะရုံစင်းတာဆိုတော့4 5 6နာရီတော့စင်းနားကြအဲ့တော့30ထက်နေရရေတွေဖြစ်တဲ့ကြောင့်ကြီးနေနေသွားတာဟုတ်နော်မင်းထျံကြီးတျံနင်းနင်းဆိုတာက9တယ်လို့ပြောချင်တာဝေးလိုင်းဝေးလိုင်းဆိုတာက return ကိုပြောချင်တာဟုတ်ကမ်ဘက်ဟုတ်နော်ညာမယ်နော် return တော့မှမဟုတ်ရင် come back ကိုပြောချင်တာနင်းဝေးလိုင်းဆိုတာပြန်လာနိုင်တယ်လေဟုတ်နော်ဒီမင်းထျံကြီးတျံနင်းဝေးလိုင်းနင်းမနေ့ပြန်ဘယ်နှစ်ပဲအချိန်မှဟုတ်နော်ဘယ်နှစ်နာရီလောက်ပြန်လာနိုင်မလဲလို့ပြောချင်တာစံပြန်တော့3နိုင်ကြော်ကြော်လောက်စံပြန်တော့ဟုတ်နော်တော့ဆိုတာများတာပြောဒီမှာကြတော့9ဆိုတော့ကြော်ကြော်လောက်ပေါ့ဟုတ်နော်စံပြန်တော့3နိုင်ကြော်လောက်ပြန်ရောက်မယ်လို့ပြောပြန်ရောက်နိုင်ပါတယ်လို့ပြောထားတာရမယ်နော်ဟုတ်ဝါရှင်းသူကြီးစစ်ပါအဲကျွန်တော်ဒီတစ်ခေါက်ဖတ်ပြမယ်နော်ဟောကြိုက်ကြားလီဝါမန်ရောက်ဘူးရောက်မိုင်ဒီကောရှင်းတဲ့ကြီးအာဟာ什么时候去买明天下午怎么样？你明天几点能回来？三点多，再听一次吧。啊，那难考难考没？在家里，我们要不要买几个新的椅子？好啊，什么时候去买？明天下午怎么样？你明天几点能回来？三点多，可以读吗？可以。读吧。在家里，我们要不要买几个新的椅子？好啊，什么时候去买？明天下午怎么样？你明天几点能回来？三点多。好啊，好麻痹，二十六岁。啊，今天咱们先停在这吧。那是第二条的浪人家来没？那好。哦，是的，还有一个，还有一个，那继续吧，အစစ်ကြည့်ရှိပါအဲ့တော့ဆက်သွားလိုက်မယ်ဒီတစ်ခုပြီးသွားလေးခုရှိရအောင်အာစကားရဲ့ပုံနဲ့အမခတ်ဘူးနော်ဆက်သွားလိုက်အတိရှိရှိကဘာလဲဆိုလို့ရှိရင်ထားဒီရဲ့ထားကဘာပြောရလဲဆိုလို့ရှိရင် it ကိုပြောတာအရာဝတ္ထုတွေဟောမလားတလိမ့်ဆန်တွေအတွက်သုံးတာပေါ့နော်ဒီရဲ့ထားကအရာကြာလေးထားမိန်ကလေးထားဒါမဟုတ်ဘူးနော်အတန်တက်ကအတူတူပဲ character ကွဲတယ်အတိတ်ပဲနဲ့ကွဲမယ်ဟောနော်ထားထားထားဆိုတာက it ကိုပြောတာအခုရန်ချင်းကဘာလဲညလုံးညလုံးအဲ့ခုကဖွာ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 ဆိုတာပါလဲဆိုလို့ရှိရင်ကြောင်းရဲ့နာမည်ကိုပြောချင်တာဟုတ်ဘူးနော်ဖွာဖွာနော်ဖွာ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 ဆိုတာကြောင်းရဲ့နာမည်ရမယ်နော်ကြောင်းကအမမွန်ဟုတ်ဘယ်နေနေပန်းနေစင်ဆိုတာပြေးထားဟုတ်ဘူးနော်အာထားထားဆိုတာကထိုရာဒီလိုပြောရရန်ချင်းညလုံးဖွာဖွာဆိုတာကတော့ကြောင်းနာမည်ကိုပြောချင်တာဟုတ်ဘူးနော်ကဲဖြင်းပေါင်းကြည့်အောင်ခရထားထား
呀呀呀，鸡眼睛，眼睛，哦，那咿呀呀呀，鸡眼睛，眼睛，啊不，黑乌啊花花，黑乌啊花花花，嗯，花花说，嗯，长眼咪不，那，给有几啊？他眼睛花花，他眼睛花花，嗯，可以读吗？可以，嗯，读吧。他眼睛花花，他眼睛花花。好啊，啊，所以咱们去看一下下面的课文，我马上来报上多少题啊？啊，第一，我上来半年嘛，表里讲了，所以在家里，在家里，阴天嘛的，那阴嘛好，那阴天嘛的，那个啊，桌子下面，哦，下面的吧，表。下面是是白了。啊，下是吧 ？Open 里那 down。怎么了？行，下面 below 不？下面是不行 ，open 嘛，好不呢？好 ，open。嗯，桌子干嘛嘞？蛋糕。十块。十块糕，十块糕。嗯，那十块糕，椅子嘛个，搁来蛋糕的呢？桌子个十块，桌子下面就好不呢？嗯，白嘛嘞 ？below 的，这个十块 open 嘛，那表情好不呢？有个猫，有个猫说。讲的讲细节，嗯，讲的讲白了，有个是吧？讲的有那里呢？有一个的嘛，表情就过了呗，懂他了？那一个票懂了，给人家了，那在讲那细节。啊，桌子下面是为奥克马的有一个猫，讲的讲细吧？哎，那是，嗯，那说，哎呀个 ，that 个表情了，那 that is 个表情了，好不呢？那是，哎呀个，撇的，我的猫，好不呢？这侬也讲撇的了，好不呢 ？That is my cat， 好呢？那是我的猫，阿拉个真侬也讲撇的，你别听啦。他叫嗯，都个可巴嘞，花花，嗯，都个花花了可嘞嘞，都难买个，哦，对嘛？他个长目标啦，喏，啊，他很漂亮，都眼拉拉呗嘞，哦，那长目标啦。是啊，好的，好不呢？我觉得啊，看啥呀嘞，啊，听你，啊，有啥嘞，喏，他的眼睛，哦，都眼睛龙里个是流行，最漂亮，辣手眉，好不呢？古龙妈妈，土家中啊，面龙，喏，都最起码听啦。我觉得啊，听哪个了？他的眼睛都也面龙的，最漂亮，喇叭声都嘛听的。哎嘞，他多大了？哦嘞，多大是吧？在国内啊，喏，他多大了？哦嘞，都在不老新那边。哎嘞，有个多月是吧？超辣椒的，超辣大椒辣味都标准，好不呢？有个多月是吧？超辣大椒辣味都标准，要不呢？多大了是吧？在古边米啦，长不了多大呢米，啊，都不老细腻的嘞，好不呢？多大是吧？几岁呢？都在这个，啊，几岁？好，几岁是吧？在不老嘞？你几岁了？明在不老细的嘞？他几岁了？都在不老细的嘞？所以讲，努力嘛在当难，喏，长米也老嘛，但嘛没细啊，那长不了。他多大了？你伢都还没来，啊，六个多月，啊，喏，啊，超拉大，就拉皮，嗯，伢喏，自我限度吧，在家里。啊，桌子下面有个猫，那是我的猫，它叫花花，它很漂亮。是啊，我觉得它的眼睛最漂亮。它多大了？一个多月。嗯，再听一遍吧。在家里，桌子下面有个猫，那是我的猫，它叫花花，它很漂亮。是啊，我觉得它的眼睛最漂亮。他多大了？有个多月，嗯，可以读吗？可以。嗯，开始读吧。在家里，桌子下面有个猫，那是我的猫，它叫花花，它很漂亮。是啊，我觉得它的眼睛最漂亮。它多大了？六个多月。嗯，啊。后面还有吗？应该没有了，应该没有了。没有。啊，那就啊，今天先停在这吧。啊，那还是听你的那边引导也来没？那边吗？那边跟你说，好不呢？啊，明天星期五啊还有课啊，那边老贾说，我是的，那天是的。我们那边嘛是没，所以啊 ，CD 嘞不被没，好不呢 ？CD 牌呢，哎 ，group 的 telegram 来，那 telegram group 的 telegram 来，哎嘛做阿当没？把他们都行 ，CD 盘。Telegram 打我卡的，没不被录呀么啦？啊，是吗？对。Telegram 为什么下载这那么难啊？没有啊。
你是用手机还是电脑？对面大家都能了，我都能，分我都能了。分我都能。嗯，那就用 Telegram 给你发可以吗？Telegram 你不给吗？那还是不行。可以可以可以。嗯，那就容易容易可以下载了。嗯，雷公的长路亚没听，那还是录不来。好。嗯，好吧，那明天见。明天见，老师，再见。再见。